Okay, so Mr. Go free game so $$the website အကြောင်းကိုပြပြပါမယ်ဒီထဲမှာငွေသွင်းစရာမလိုပါဘူးเนาะ only text ဖြစ်ပြီးငွေထုတ်လို့ရပါတယ် Okay ဒါဆိုရင် Mr. ကိုဒီဗီဒီယိုကြိုက်ရင်ဗီဒီယိုကို like ပေးပြီး KM% YouTube channel ကို subscribe လုပ်လိုက်ပါเนาะ Okay အချိန်မပြောဘဲဒီဗီဒီယိုကိုစလိုက်ကြရအောင်ဒီလိုမျိုးပေါ်လာလိုက်တယ်เนาะဒီ email ချပေးပြီး sign with Google ကိုနေလီပါ Google ကိုနေပြီးဒီမှာเนาะကို email တစ်ခုကိုရွေးလိုက်ပါရွေးပြီး continue ကိုနေလီပါအဲ့ပြီးခဏဆောင်လိုက်ပါเนาะ Okay ဒီ offer ဟာเนาะ complete offer ကိုနေလီပါနေပြီးဒီအောက်ကเนาะ bitlab ဆိုတာကိုနေလီပါအဲ့ဒါကကောင်းပါတယ်เนาะသူပေးထားတဲ့ game ကိုစော့ရမှာเนาะဒီ game တစ်ခုကိုစော့ရင်နေရာ46 coin ရမှာပါเนาะပြီးတော့ဒီအောက်ကเนาะ game အများကြီးရှိပါတယ်ဂိမ်းဝေးပြီးဒီ accept အောက်ကိုနေလေပါနော်အောက်ကိုနေပြီးရင်သူပြောထားပါတယ်နော်ဒီမှာနော် complete level 900နော် level 900ကျော်ရင်42 coin ရပါမယ် level 900ကျော်ရင်120 coin ရပါမယ်နော် total 946 coin ရပါမယ်ဒါဆိုရင်ဒီ start offer ကိုနေပြီးဒီ application ကို download ဆွဲလိုက်ပါနော်ပြီးတော့ဒီမှာနော် watch stream ပေါ့နော်ဒီ HTTPအမောဘူးနော်ဗီဒီယိုတွဲကြည့်ပြီး coin ချလို့ရပါတယ်အခုကျွန်တော်ဒီမှာနော်ဗီဒီယိုအများကြီးရှိပါတယ်နော်အခုကျွန်တော်ဗီဒီယိုတစ်ခုရွေးလိုက်ပါမယ်ဒီဗီဒီယိုပေါ့နော်အဲ့ဗီဒီယိုကို rotate လုပ်ပြီးဒီ setting ကိုနေလိုက်ပါနော် setting ကိုနေပြီးဒီ quality ကိုနော် quality ကတော့160p ကိုရွေးလိုက်ပါနော်အဲ့လိုမျိုး setting ချက်ရင်အမိကမကောင်းတော့ဘူးနော်အမိကနည်းနည်းကောင်းတော့ပါမယ်ပြီးတော့သူပြောထားပါတယ်နော်1 minute မှာ coin နဲ့ coin ရပါမယ်နော်ဒီမှာနော်336 coin ချပါတယ်โอเค340 coin ရှိသွားပြီနော် back ထွက်လိုက်မယ်ထွက်ပြီးဒီမှာနော်နောက်တစ်ခု option ရှိပါတယ်နော်တရှိနားထောင်ပြီး coin ချလို့ရပါတယ်နော်1 minute မှာcoin တစ်ခုရပါမယ်နော်ပြီးတော့ဒီမှာနော် watch clips ပေါ့နော် short video ကြည့်ပြီး coin ချလို့ရပါတယ်ဒီ open app ကိုနှိပ်ပြီး application ကို download ဆွဲလိုက်ပါနော်ပြီးတော့ဒီမှာနော်ဒီ tag quiz ပေါ့နော်မေကုန်းကဖြည့်ပြီး coin ချလို့ရပါတယ် daily 900နဲ့960 coin ရပါတယ်နော် daily earning stack ပေါ့နော်ဒါတော့ဒီထဲမှာနော် offer complete လုပ်ရပါမယ်နော်ပြီးတော့ invite friend ပေါ့နော်ကိုတငယ်ကြီးကိုလည်း copy coin ယူလို့ရပါတယ်နော်ဒီ link ကို copy ယူပြီး share ပါနော်ပြီးတော့ကိုတငယ်ကြီး game ကစားပြီး coin ရှာရင်လည်းဒီမှာနော် 5% commission ရပါမယ်ပြီးတော့ဒီအောက်မှာနော် bonus point ပါမိုက်တယ်နော် bonus point ကိုနှိပ်ပြီးဒီမှာနော်ပြီးတော့ TikTok ရဲ့ Instagram page ကို follow လုပ်ပြီး coin ယူလို့ရပါတယ်နော် Okay ဆိုငွေထုံးတဲ့နည်းလေးကိုပြပါမယ်ဒီ withdraw ကိုနေလီပါနော် withdraw ကိုနေပြီးဒီမှာနော် Litecoin Bitcoin နဲ့ Ethereum PayPal နဲ့ထုတ်လို့ရပါတယ်နော်အခုကျွန်တော် Bitcoin နဲ့ထုတ်မဲ့အတွက်ဒီ Bitcoin ကိုနေလဲမယ်နော် Bitcoin ကမိုက်တယ်နော်အဲ့ဆို Bitcoin နဲ့ထုတ်ပါဒီမှာနော်ကိုယ့်ရဲ့ Bitcoin wallet address ရဲ့ထည့်ရမှာနော် wallet address ကတော့ BEP20 ပေါ့နော် BEP20 ရဲ့ BNB smart chain ပေါ့နော်အဲ့ address ကို copy ယူပြီးဒီမှာ paste ချပါနော်ပြီးတော့ coin 2000နဲ့$2ရပါတယ်နော် coin 1000က$1ပေါ့နော်โอเคမိတ်ဆွေတို့ကို game ဆော့တဲ့နေရာငွေထုံးတဲ့နေရာအလုံးပြောပြီးသွားပြီနော်မိတ်ဆွေတို့ကိုဒီ game စမ်းပြီးဆိုင်ရဲ့ account ဖွင့်ပြီးလောက်ပါနော်and မိတ်ဆွေတို့ကကျွန်တော်ရဲ့ဒီ Telegram group ကိုလာ join လိုက်ပါနော်မသိရရှိရင်အဲ group ထဲမှာလာမေးလို့ရပါတယ်